ိုင်မဲစူရီကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးသူထောင်မှုကြီးဒေဝင်ရေးသားထားတဲ့ရှီတွန်းထွက်တဲ့အရုံးနှံရွာလေးဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးခြင်းပါတယ်ဗျာ။ဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့နိုင်မဲစူရီ channel ကနေအခုလိုဖြစ်ရဆန်ရဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာ subscribe လုပ်သွားပေးပါအောင်ဗျာ။ဗီဒီယိုတစ်တင်တယ်မှာသိရှိရဖို့အတွက်လည်းဘေးနားကနိုတီခေါင်းလုံးလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ။ကျွန်တော်တို့ရဲ့မိုးဆိုးအဖွဲ့လေးရှန်ကူးဝမ်ချောင်းနဲ့အထုံဝမ်ချောင်းကြားမှာရှိတဲ့မြောက်ဖျားဆုံးရေခဲတောင်တန်းကြီးပေါ်မှာရှိတဲ့တဘာဝရုက္ခဗေဒဥယျာဉ်ကြီးနဲ့ဝမ်ခဲအိုင်ရေကန်ကြီးပေါ်ကနေဆင်းလာခဲ့တော့ဂူဘာရွာကိုပြန်ပြီးရောက်လာပါတယ်။ညနေဆောင်းတာကြောင့်ဂူဘာရွာမှာရှိတဲ့မိုးဆိုးကြီးဦးအမင်စားရဲ့မိတ်ဆွေဦးမရန်ရှန်လောရဲ့အိမ်မှာပဲတညတာတဲခိုအိတ်ဆက်ခဲ့ပါတယ်။ဒီညကကျွန်တော်တို့တွေစားတော့ပြီးကြနဲ့ဝမ်ခဲအိုင်ရေကန်ကြီးရဲ့အကြောင်းနဲ့တဘာဝဥယျာဉ်တွေကြောက်ဆောင်နေမှာတပ်ပယ်ထားတဲ့ရွှေစင်းနုတော်တွေနဲ့သူတို့စဉ်အဖိုးကြီးရဲ့အကြောင်းကိုပြောမိကြပါတယ်။အဲ့ဒီမှာအင်ရှင်ကဆရာလေးတို့အင်မတန်ကံကောင်းပါလေကံထဲမှာငကားကြီးလည်းရှိတယ်လာပြေလာဝင်ညတွေမှာမြင်ရတတ်တယ်ဖရာဖူးယုံတတ်တတ်နဲ့တဘာဝဥယျာဉ်ကြီးကိုလေ့လာယုံတတ်တတ်ဆိုရင်တော့ဘာအန်ဒီမှမရှိဘူးဆရာလေးတို့ရဲ့ဆရာလေးတို့ကမုတ်ဆိုးဖွဲ့ဆိုတော့ဝမ်ခဲအိုင်ကအဆောင်ချောက်တွေကတိတ်ပြီးတော့လက်ခံခြင်းရမရှိဘူးနော်တနက်ကြီးတွေလည်းပါသွားတာကိုဝမ်ခဲအိုင်ကနောက်တစ်ခါပြန်ရောက်နိုင်မလွယ်တော့ဘူးဟုတ်ပါရဲ့ဆရာကြီးရဲ့ကျွန်တော်တို့လည်းအလွန်တတိထားဆင်ခြင်ပါလေကျောက်တုံးကိုအမှတ်တမဲ့ရေးဆေးလိုက်တာနဲ့လီကြီးမူကြီးကြတော့တာပဲဗျအဆောင်လျှောက်လည်းတကယ်ကြီးတယ်နော်ဟုတ်ပါရဲ့ဗျဝမ်ခဲအိုင်ကထူးဆန်းတယ်လို့တဘာဝဥယျာဉ်ကြီးကလည်းအလွန်ကိုလှပပြီးတော့ဆေးပင်ဝါပင်လည်းစုံနေဗျအဲ့ဒီနေရာကိုရောက်ဖို့လည်းမလွယ်ပါဘူးဗျကျွန်တော်ကမြောက်လိုတစ်ပင်တက်ကျွမ်းမိမယ်ရှန်ဟူဝမ်ချောင်းရဲ့ကျိုးတရားကိုဖျက်ရတာတော့အလွန်အသက်ရတယ်ဗျလှုပ်စီလှုပ်စီနဲ့ခိုက်300လောက်ရှိတာဆိုတော့နိုင်ဝဲလောက်ကြောင်ဖျက်ရတာဗျအသက်တောင်ပြင်းပြင်းမရှူရဲဘူးဗျပြီးတော့ချောင်းရဲ့ကြောက်ကလည်းတော်တော်ကိုနဲ့တာတော့ကျွန်တော်ထင်တော့ပေ300ကျော်လောက်မှထင်နေဗျနဲ့ပြီလားဆရာလေးရဲ့မိုးရင်းနဲ့နှင်းမုန်နိုင်ကြခြင်းဆိုရင်ပို့ပြီးတော့ကြောက်ဆရာကောင်းနေဆရာလေးရဲ့အောက်ကရေစီးတန်ကလည်းတဝောဝောနဲ့လေကလည်းတိုက်ပခက်လွဲသလိုလည်းရမ်းခါနေတာတောင်းနေကြဒေတာခံနေတော့မတော်ရဘူးဆရာလေးရဲ့ဒီဘက်ပိုင်းကတော့ယာစီဥရုကစိုးပါတယ်ဒါနဲ့ဥမရရှင်တော့ဟိုဝမ်ခဲအိမ်ပေါ်မှာနေကြတဲ့သူတော်စင်ဖိုးတို့ကဒီရောဘက်ကိုမစင်းကြဘူးလားသူတို့ကဘာနဲ့စားနေကြတာလဲဟုတ်တယ်ဆရာလေးရဲ့ဒါဟာအတော်ကိုထူးဆန်းနေဝန်ခဲအိုင်ကြီးကကြောက်ဆောင်နေမှာသူတော်စင်ကြီးနဲ့ရတဲ့တပါနေကြတယ်ဗျအဲအသက်ကတော့90လောက်ရှိနေပြီသူတို့တွေကတခါမှလည်းရောဘက်ကိုဆင်းလာတာမတွေ့ဘူးဆရာလေးရဲ့ဝန်ခဲအိုင်ကရေကိုတောက်ပြီးဆင်းပြစ်ဆေးဦးတွေပဲစားနေကြတာထင်ပါရဲ့ကျို့တို့ရောင်းနေနေတော့မကြာခဏရောက်ဖြစ်ပေမဲ့သူတို့နေထိုင်မကောင်းဖြစ်တာတခါမှလည်းမတွေ့ဘူးအဲတော့ရင်လေသူတော်စင်ကြီးတွေကိုတွေ့ရပေမဲ့ရည်တိကြီးကိုတော့တွေ့ရခဲ့တယ်ဗျ။အလွန်လို့ဝတ်တဲ့ပုံကူကြီးပြီပါဗျာ။အမားရင်ဖြစ်ရင်တော့သူတို့ကချက်ချင်းရောက်လာတတ်တယ်ဗျ။ဒါနဲ့အနေပေါင်းဗျ။ဟိုကျိုးတရားဆောက်တာရောဘယ်သူတွေဆောက်တာလဲ။ဟိုအဲ့ဒါကကျုပ်တို့ရဲ့ဂူဘာရွာသားတွေစုပြီးဆောက်ကြတာပါ။ဒီနေ့တချိန်တော့ပြန်ပြီးပြင်မိရတယ်။ဒီချိန်ကျရင်လေသူတော်စင်ကြီးကရောက်လာပြီးတော့မတ်မှုပြီးတယ်။အဲအဲ့ဒါကြောင့်ကျိုးတရားပြက်ကြတာတို့လူကိုယ်တို့မှဒုက္ခရောက်တာတို့လည်းတခါမှမကြဘူး။အေးဗျာ။ဝန်ခဲအိုင်ကရေကိုခတ်မလာမိတာကျွန်တော်တို့ရဲ့အမှားပဲ။အော်အဲ့ဒါတော့မပူပါနဲ့ဆရာလေးရဲ့ကျို့တို့မှာစေးဖြစ်ဝါဖြစ်အောင်ဆောင်ထားတာအိမ်ထဲမှာရှိပါရဲ့။ကျော့ဒီမှာပါတောက်လဲတောက်လို့ရတယ်လိမ့်လဲလိမ့်လို့ရတယ်မျက်စိနဲ့ခတ်လို့ရတယ်ဆရာလေးရဲ့ကျို့တို့တရွာလုံးအသက်ရှည်ပြီးအနာရောဂါကင်းတာအဲ့ဒီရေအဟင်းကျေးဇူးပဲဗျ။ကျို့တို့ရောင်မြောက်ပိုင်းကလေဥမရန်ရှန်ဘာဟုတ်ဆိုရင်အသက်100ပြည့်တော့မယ်။ဂျမ်းမာရေကလည်းကောင်းတွန်းနိုင်ဓာနိုင်တော့မယ်ဗျ။ဆရာကြီးတို့ကမရန်မျိုးတွေလားဟုတ်ပါဆရာလေးရဲ့ဂျိမ်းဘောလီစုယဝန်နဲ့မျိုးတွေဆက်ပြီးတော့မရန်မျိုးနယ်စုပေါ့ဗျတရွာလုံးကအမျိုးတွေကြီးပဲဒါကြောင့်ပဲမပူပင်မကြောက်မကြနဲ့စားနိုင်တောက်နိုင်ကြတာကျုပ်တို့ရွာမှာတခိုးမရှိဘူးဗျဓမြလည်းမရှိဘူးချမ်းသာစင်ရဲ့လူတန်းစားလည်းမရှိဘူးဗျရွာကထွက်တဲ့အစားအစာကိုပဲစားတယ်အိမ်မြေမို့အဝတ်အစားအသုံးဆောင်လုပ်ရင်လေဝန်ခန့်အိမ်ပေါ်တက်ရှာပြီးတော့ရတဲ့ရှူနဲ့ကြောက်စင်းကိုပန်နန်းထင်းရွာကြီးမှာတွားပြီးရောင်းလိုက်ရုံပဲဗျကျွန်တော်တို့လည်းအင်ရှင်ပေးတဲ့ဝန်ခဲအိုင်ကရေစင်ကိုတောက်လိုက်ပါလေမျက်စင်းခက်လိုက်ပြီးရှူလိုက်လိမ့်လိုက်ပြီးတော့ညောင်ညကိုက်ခဲသမျှကတော့တက်တာသွားပါလေနောက်နေ့မနက်မှာတော့အင်ရှင်ကတခင်ဧကန်ကျွေးမွေးတဲ့ခေါပုတ်ကင်းကောင်းကျင်းပေါင်းနဲ့ဖန်ခါရီကိုတောက်လိုက်ပြီးဂူဘာရွာကိုကြောက်ခိုင်းထွက်လာခဲ့လိုက်ပါလေဂူဘာရွာကနေအရှက်ရှင်းမျက်နှာကိုမျှော်ကြည့်လိုက်တော့ဆွတ်ဆွတ်ဖြူနေတဲ့ရေခဲတောင်တွေကဝန်းရံလို့နေပြန်ပါလေဂျာဒီဦးတို့ကအေဂျင့်တာယာနေပြီးတော့ရှန်ကူးဝမ်ချောင်းနဲ့တစုံတန်းရွာအထိပြန်ပြီးတော့ဆင်းလာခဲ့လိုက်ပါတယ်။အဲဒီနောက်မှာတော့အိမ်မိုင်ခရဲ့ချောင်းပြဖြစ်တဲ့အတုံဝမ်ချောင်းတိုင်းပဲတဆူထုရွာလေးစီကိုလာခဲ့လိုက်ပါတယ်။
တစုထူရွာလေးမှာတော့ရှဝန်တိုင်းရင်သားတွေထေယုံတိုင်းရင်သားတွေနဲ့တိဘက်လူမျိုးတွေနေထိုင်ကြတာပါလူကြီးတရာကျော်လောက်ရှိပြီးနိုင်ငံတော်ရဲ့မြောက်ဖျားဆောင်ကြီးရွာအုပ်စုလေးပါဒီမြောက်ဖျားဆောင်ဒေသတွေကိုလာတဲ့ကဖြက်လိုက်ရတဲ့တော်ရင်ချောင်းတွေကများလာပါတယ်အဲဒီချောင်းတွေကိုတော့ကြီးရွာလူတို့ကတရားစင်ထားပါတယ်ဆံများစုကတော့လူသွားလန်းလေးသာဖြစ်ပြီးတော့တချို့နေရာတွေမှာတရားတွေလည်းရှိပြန်ပါတယ်
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားဆိုပြီးတော့ရှာရီတစားရီပါဒီလိုနဲ့ကျူတရာလေးတစ်ခုကိုဖျက်ကျော်ပြီးရဲ့နောက်မှာတော့တောဦးကြီးရဲ့ကိုရှောက်သွားပြန်ပါတယ်တောဦးကြီးကအလွန်နှက်ပြီးလောင်မရပင်မဟုတ်ခင်ပြီးပြင်းလို့ပင်တွေကအများစုပေါက်ရောက်ပြီးတော့ထင်းရှူအဲပိုင်းနဲ့ဟိုတေချပင်နဲ့စုဝေးပေါက်ရောက်နေပြန်ပါတယ်မြောက်အော်တန်ကြီးဟောက်တန်တောင်းတို့နန်တွေနဲ့တောင်စိတ်မိတန်တွေက
ချက်ကပါကြီးက မဆောက်နေပြီးတော့ ပေ 300 လောက်မြင့်ပြီး ရေတွေက စီးကျနေတာကြောင့် ရေတကုံလိုဖြစ်နေပါတယ် ဒီရေတကုံရဲ့ အိုင်နားမှာတော့ တောဝဲအုပ်ဂျီအုံနဲ့ ဒေါကင်အုပ်တွေက ခြေတောင်ဆင်းနေကြပြီး ရေကြတဲ့တဘောဘောကြောင့် ပဝင်းကျင်ကအတန်ကိုလည်း မကြားရပါဘူး ကျွန်တော်တို့လည်း ရိတ်ခါပြတ်နေတာကြတာကြောင့် တာကင်တကောင်ကိုရွေးချယ်ပြီးတော့ မုတ်ဆိုးကြီးက တောဝဲတကောင် မြောက်တင်တောင်က ဂျီတကောင်ကိုရွေးချယ်လိုက်ပါတယ် ခြေကြတဲ့ကလွှမ်းနေတာကြောင့် ပြပွင်းကငြိမ့်လာပါတယ် ပေဒီယာလောက်တာဝေးပြီး အပေါ်စီကနေပြရတာကြောင့် ကျွန်တော်တို့အတွက်တပန်းတာနေပြန်ပါတယ် မုတ်ဆိုးကြီးကလက်မထောင်ပြီးအချက်ပြလိုက်တာနဲ့ ကျွန်တော်တို့လည်းဗျံညူပြစ်လိုက်တော့ တာကင်တကောင်နဲ့ဂျီတကောင် တောဝဲတကောင်တို့က နေရာမှာပဲလဲသွားပါတယ် အရင်ကနေလေစားကိုတော့ ရေတကုံအိုင်ရဲ့အနီတောင်ကုန်ဆက်မှာပဲ လက်ဆက်တဲ့အသားတွေကိုချက်ပြုတ်ရင်းနဲ့ စားလိုက်ပါတယ် ဒီနောက်မှာတော့ကျွန်တော်တို့လည်း ကဘာဘော်ကိုပြန်တက်လိုက်ပြီးတော့ မုတ်ဆိုးကြီးကအသားခင်ကြက်တင်နေနဲ့ မြောက်တင်တောင်ကတော့ တာကင်ကြိုကြီးကိုထမ်းပြီးတော့ အရွက်ကြီးသာဖက်စင်းနေနဲ့ထုတ်လိုက်ပါတယ် ဒီနောက်မှာတော့ ချင်းကြီးရက်ကထည့်လိုက်ပြီး မဟောဂနီပင်ကွားစုံကတင်လိုက်ပြီးတော့ ကျင်ညိုးနဲ့ချီနှောင်ထားခဲ့လိုက်ပါတယ် မုတ်ဆိုးကြီး တပင်ပေါ်မှာဆိုတော့ပရွက်စစ်တွေခါချင်းနေမတက်နိုင်ဘူးလား ဩဆရာလေးရဲ့ ကျွန်တော်ထုတ်ထားတဲ့အရွက်ကလေ လိန်စိန်မျိုးရွက်လို့ခေါ်တယ်ဗျ အသားကိုသုံးရက်လောက်အစိမ့်ထုတ်တာလေ မပုတ်မတိုးဘူးဗျ ပရွက်စိတ်လည်းမတက်ဘူး အဲ့ဒါမုတ်ဆိုးစေးပင်လို့လေခေါ်တယ်ဗျ ဒဏ်ရာအနာတွေကဖြစ်ရင်လေချက်ချင်းပြောက်တင်တော့ ကျွန်တော်တို့ကတညာအိတ်ခီးလောက်ပဲကျန်တော့တာဗျ ဟိုဘာလို့အလေးကြီးကိုတဲသွားမှာလဲ ရှိမှလဲတားကောင်တွေပေါ်ပါတယ်ဗျ ဟိုကျွန်တော်တို့သုံးယောက်စားနိုင်လောက်ယူသွားရင်တော်ရောပေါ့ အပြင်မှာပဲယူမယ်လေဗျာနော် တော်လန်လေးကိုလုံတဲ့အခါမှာတော့ ကျင်ကျူးတရာအရှိကြီးကိုတွေးလိုက်ရပြီး ခိုင်300ကျော်ရှေ့လျားမှာပါ ဒီကနေကြည့်လိုက်တော့ ဟိုဘက်ကန်းကတရာထိတ်ကိုမှုံဝါးဝါးပဲမြင်နေရပါတယ် တရာလေးဘက်ကိုဖြတ်ကူးလိုက်တော့ ရေမှပြီးတော့အသက်ရှူတော့မာယာလောက်ပါတယ် အဝါခင်ကနင်းနေဆူရွှဲနေတာကြောင့် ချော်လဲခြင်းစရာလဲကောင်းနေပါတယ် ဘေးကကျင်ရွယ်တန်းကလည်းနင်းနေဆူနေပြန်တာကြောင့် ခြေလန်းရခက်သလို ကင်ရွယ်လိုလဲလက်ကမမြဲပါဘူး ချိုးရတဲ့အချိန်မှာတော့တရာကလည်းလှုပ်နေပြန်ပါတယ် အသေးတအေးနဲ့ဖြတ်တန်းရင် လေထဲမှာပြန်ဝဲနေတဲ့ကျိုးပခက်ကြီးကို ဒန်လွယ်ပြီးစီးနေရသလို ဖျားတပြီးတော့တလုံးလုံးဖြတ်တန်းနေရတာပါ အောက်ကိုလည်းငုံပြီးမကြည့်ရဲပါဘူး ဘေးကကျင်ရွယ်ကျိုးကိုကင်ပြီးရှောက်ရပြီးမေး ခြေလန်းတွေကတုန်လာပါတယ် ဒူရီကနုံးလာပြီးကိုကိုကြုံပြီးတော့အတက်အောင်ရှူလိုက်ပြီးတော့လက်တွေကကျင်ရွယ်ကျိုးကိုတင်းညက်စွာနဲ့ကင်ထားရပါတယ်ရှေ့ကသွားနေတဲ့မုတ်ဆိုးကြီးကတော့ဒေသခံဖြစ်နေပြီးတွတ်တွတ်လက်လက်လှမ်းနေပြီးတော့တရာကပူပူပြီးတော့ခါရမ်းလို့ဖြစ်နေပါတယ်အောက်ကချောင်းရဲ့ရေစီးတန်းကိုလည်းတဘောဘောနဲ့ကြားနေရတာကြောင့်စိတ်ထဲကလည်းမဝင်မရဲနဲ့ဘေးတစ်ဖက်တစ်ချက်ကကျင်ရွယ်ဒန်းတွေကိုလည်းကင်မ
သည်မအေးစီဘူးဆိုပြီးတော့ရဲစီတင်တဲ့အနေနဲ့အမီရန်ကိုတောင်းလိုက်ပြီးတော့ရှင်မယောပဲမောလိုက်ပါတယ်။တပတ်ကန်းကိုရောက်တော့မှပဲတပြင်းမို့ကိုဟင်ငနေချမိပါတယ်။အပြဲမှာတော့ဒီဂျိုးတရားကြီးကိုဖျက်ဖို့ရအလုံးကိုစိတ်ပြတ်မိသွားပါတယ်။ဟာဆရာလေးတို့ကဇွဲတော်ရှိသားပဲဗျ။ဒါပေမဲ့တဲလေးပြော့တယ်ဗျ။နားကြအောင်မလား။ရှေ့ကတောင်နှလုံးကြော်ပြီးဆင်းလာနေတဆူထူရွာကိုရောက်ပါပြီဗျ။အေးဗျ။ဟိုတောင်နှလုံးကြော်ရအောင်မှဆိုတော့ခဏနားလိုက်အောင်ပဲဗျ။လူရောစိတ်ပါပေမဲ့နေဗျ။ခဏနားလဲရင်လည်းကျွန်တော်လေအမီရန်ကိုတဆွဆွနဲ့မောနေမိပါတယ်မြမပြီမြောက်ဖြားကဒေတာခန်တိုင်းရင်သားတွေရဲ့ဘဝကိုကျွန်တော်အလုံးမဲစာနာမိပါတယ်ဒီလိုရာသီဥတုကကြမ်းပြီးခက်ခဲစွာတွာလာနေထိုင်ရတဲ့သူတို့ရဲ့ဘဝကိုလည်းအံ့ဩမိပါတယ်အဲ့ဒီလိုနဲ့တတော်တက်ပြီးတကုန်းဆင်းလိုက်မှာတော့တဆုထုရွာကိုရောက်သွားလိုက်ပြီးအင်ဂျီက20လောက်သာရှိတဲ့ရွာလေးပါကျွန်တော်တို့လေမိုးဆိုးကြီးရဲ့အတီးအိမ်မှာညအိမ်နားခိုးလိုက်ပြီးတော့
Yabai Yodo Ancient Mosoji Ekene, Damo Ye Kobogene, Atahinigo Salibi, Tidamo di Damaro, Santamingo Masabao. Beyu Miau, Adina Nine Atari Borajo, Masajarala. Sabasaipu Mini Amshirajo. Tida Joya Dime Masajarala Matibao. Tabime, a new Miriga, Lewe Lesa, Shimurigo Pomiasa Western Taragaro, Tuchare Echeba. Yada Sadabi Mibo Mima Taine, Panghai Downi Roma, Genoa. Mosuji Ami Sago Milai Bari Mosuji Oh Didi Daga Shuri Bora Labia Oh In Manka Mipia Webia Alone Bora Bo Sigale Alone Bore Ebia Jodu Shisa Dome Tran Lubu Jolidi Nitanjare Arunan Jama Sui Shigu Nijigane Atona Kela Yara Abia Turuga Shumitin Yabu Nijigane Tubi or Shura Turune Simi Shironi Don Lesson Bida Debia Otane อะไรอยู่อ่ะจอยจูบิมาหายามั้ยเนาะตรุจีรากูซาตรุไตตากูตอกมะญีเนี่ยเปียญีตรุก็ไม่ใจฮูกูก็เลยปีเนี่ยเนี่ยเลสซองลีริกูเปลี่ยนไปตรุก็ล้นตบอจ่าน่อมีวงเว้ยมากะบุขอยินเลยกะไล่เสร็จเลยไม่เสร็จเนี่ยเปียอี้จีซงก็มะญีหมดเว้ยไม่ปี้ดากูแลไม่อยู่เนี่ยไล่ตินนี่เอ้ออี้จีซงเว้ยเปียน้องนี่มะเน่มาတော့มะเน่สาซาไล่ไปตะสุทุยัวก็นี่ถั่วลาเกไปတော့ အိမ်မိုင်ကချောင်းများလေးတန်းထိုင်လာခဲ့ပြီးတော့တနေ့တာခီတောင်းတဲ့လမ်းညံကိုလျှောက်လာခဲ့လိုက်ပါတယ်အရုံးနဲ့ရွာကိုလျှောက်ခါနေညနေဆောင်မှာတော့အိမ်မိုင်ကချောင်းလက်တက်တစ်ခုကိုဖြတ်ဖို့အလုပ်မှာပဲတပတ်ကမ်းမှရေးတော့ဆင်းပြီးအိတ်နေကြတယ်တာခင်အုံးနဲ့တိုးလိုက်ပါတယ်ကျွန်တော်တို့လေချောင်းကြီးတွေကနေလက်တန်းတို့ပြစ်လိုက်တာကြောင့်တာခင်ဖိုးမှာသုံးကောင်ကျန်နေလိုက်ပြီးတော့ကျန်တဲ့အုပ်
ตีเดียวจีกูจอบีจานเฮตองจีมีเพียงเรื่องมีมาอรุณเดียนยาสุราชีเลยแต่สุรุณเนี่ยอรุณเดียงก็ช่างไม่รับไปหวยจ้าโอ้แรงขี้ก็เจ้าหน้าตีนี่กูน่าอาบยาเก๋ชาลีตากองนี่กูเพี้ยนี่บุเลยเชื่อมีชีวิตยาเตลีมันเต้นไหนเนาะบุกองตรงกองงูเว็บเพี้ยบีอยู่จ้าไหมตากองนี่กูอยากจะจีกูเลสังเป็นไหมบ้าโกรีกูรอตุรุยลูกูเลดีกูลาบีโอเต้ไข่ไหนไหมบ้าเก๋ตัวจ้าสุ จำนวนลูกเพื่อนก็รู้เนี่ยตัวจีเองก็ชอบเลยจ้ะนี่ก็สาวๆเว้ยมีอ๋อมูซูจีก็มีเลยจ้ะตัวจีก็เลยเพลิดเพลินเห็นโจโจเข้าไปมูซูจีก็ตัวจีก็จำนวนลูกเนี่ยไม่ใช่เบบีจำนวนลูกก็เลยเปลี่ยนมีอ๋อไม่ใช่เบบีไปปีรอตากินกางตรงนู้นเลยเลสังไปเลยปีรอโจโจ้เนี่ยเปลี่ยนเลยจ้ะตัวจีก็มองหูจะดูดูทุเลยไปมูซูจีเปลี่ยนมาตีเลยยังไงก็มองนี่ก็ชีมองเสียบ้าตัวจีก็รอตุรุกุโรยังมองชีวิตไม่มองทุบีเจ้าละจ่าเรตุริก
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားမှာတော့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 ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဇာတ်ကားမ
အမျိုးသမီးလေးတွေကတော့အင်းကြီးမဝေးကြပဲအထက်ပိုင်းမှာပေါ်ဝါစီရပြီးတော့အောက်ပိုင်းမှာတော့ချက်ခုတ်တင်တဲ့အတူကိုဝေးစင်ထားတာပါသူတို့တွေကလည်းယောက်ျားသားတွေလိုပဲပူပြီးတော့ခန္ဓာကိုယ်ချိုးဆက်ကတောင်းနေပြီးထူးဆန်းလာကတော့ရွှေလေးစွဲနဲ့လက်ကောက်ခြေချင်းတွေကိုလူတိုင်းမှပဲညွန့်နေအောင်ဝေးစင်ထားတာပါမုတ်ဆိုးကြီးနဲ့တကြီးကဖန်ကားရဲ့တောင်ရင်နဲ့စကားပြောနေပြီးကျွန်တော်တို့နားမလဲတဲ့
ตัวฉันเนี่ยปูจะไปเล่ามาเอ้ยตากองนี่ไปเอาหลงไม่เจอตัวเด็กเลยทีนี้เลยเอ็งเข้ามาเล่าไปไม่ได้อภิญญาเนี่ยเล่าส่งไปไม่รู้เปล่าเลยปีรอดีออกมาเปล่าตอนนี้บุเลยเปล่าเลยพี่อ๋อโอเคป่ะพี่เจอตัวเด็กมาเรื่อยๆเปล่าป่ะขณะจ้าเราลูบุเรื่อยๆกันจนเราพิเคเรตากองเดียวกูทำมีจอบเพียงละวันเลยเจ้าด้านเนี่ยส่งนี่เดียวไปกันตากองกูเพียงละพี่วันนี้น่าเรื่องกูเชื่อเลยไป ตามไปเมื่อตัวก็เช็ดอาสุราเลยเจ้าเดือดเลือดเปลี่ยนปูวิวมาหมาบ้าท่านเองมุสุจิกาที่จีกูขึ้นดาวน์ลับีจนเราไม่พาลาเลยจีนเฮียดีซีเน่เห็นแค่มวยใจนี่กูเทไลโดเลสเดอร์ดวงกลีซาหิงาไม่จ้างกิมาเบติมเบเน่เนี่ยทัลลาวายลูบูลีรีเล่ตัวจ้าวิโยไว้มีโอจ้าวายเห็นเจ้าเนี่ยจนเราเรียกชิมาเบงวยจะทำน้องท่านนี่เลยอุกลีซาหิงาเชาลาวาย
ทีเช่นมาเวขณะนี้ก็มีดมิ้งเงี้ยเอาทัลลาบิโอเดียวก็ป้าวานี่ยองซีทับิซึ่งผมไม่เลือกลงกูชูลาบิโอเดียวก็ช่วยยองพี่วันนี้เลยคุยดีกูชูลาบิโอทีน้ำมาโรจันทร์เรียกเสียมาชาลาบิโอเสียดีพี่เบบีต่อผู้ด้วยเชียนและเนี่ยพี่บาร์เลยตะจีก็พี่รักกูมั่วซูจีก็พาตาพี่มีราจาวทีมีดมิ้งเงี้ยก็ตะจีเอ็ดมีเรียพี่เดียจาวจันทร์ตีเลยบาร์เลยตัวนี้ก็รอเสียมาบุเวตะจีลูเวเสียนี่ทานเนี่ยมีมาจาบาร์เลย เห็นแค่พูดเลยช่วยตัวนี้ก็ลาบีชาบีไม่มาเลยชาวมาลงเห็นดูเลยช่วยตัวนี้ด้วยก็เลยอยากมาเตะเตะไปไหมลีจิงก็รอหน้าเจ้าตาเราชิมเหรอจันโอเคไม่มีบาร์เลยยาตาสีลาเลยเห็นกูมีเนี่ยตะจีก็รอลงกูตัวเจ้าลูกบ้าเสียก็เปลี่ยนอะไรส่วนไหมตอนมองก็เกิดเช่นเยลูอันนั้นมาบ้าไปมวยวิโรช่วยเปลี่ยนไปบาร์เลยที่ลูกเนี่ยมาจ้างกันมาเราปูนันวิโรจ้างเลยยาบีมีกูมีมามีดมีลีด้วยก็เลดเวียบีโรมีกูวิ่งกูการีจ้าลูกบ้า ตัวจีก็อาจจะสิ่งที่ออนไลน์จานเนี่ยมีดมีเนี่ยเอาเลยเอเชียวันนี้ก็ลาบิโอจันโอรู้เนี่ยจุดที่ขวัญเทนี่เนี่ยเอาเพียงอยู่ต่อไปเลยจันโอรู้เลยเอเชียลีวันนี้เนี่ยลุงกูเปลี่ยนไปเลยไม่จ้างกันมาเราพูนังก็มีจ้าลาบิแล้วด้วยการนี่เนี่ยมีดมีเงี้ยก็มีอุ้มบีการนี่ทัลลาบิโอด้วยดีกูสิวิมีการนี่ไปจันโอมาเวตัวจีดมีเนี่ยก็จันโอเนี่ยมีเดินทางกูแล้วด้วยเขาลาบิโอเชียนเล่นเนี่ยก้าวเข้าไปเลย จันโอรู้เลยอาดงอาณาพี่นี่รอแต่จีเนี่ยมั่วสูจีก็เขาเนี่ยพี่ไปถ้าเนี่ยมีวงพี่กูชอบรอผมนั่งกูหลายๆปีมีดมีด้วยก็อุตส่าห์มีการดูจันโอรู้เลยหลายปีก็เลยไปจะพี่พี่เนี่ยตัวพ่อเปล่าเลยรอก้าวไกลกับเฮนเจนยี่ตัวไปถ้าไปไม่ลูกกูเรื่อยเนี่ยจะไปก้าวยาละจังคลีเนี่ยลูกจีก้าวนี่ตัวชี้เสียก้าวนี่เปลี่ยนมาเลยที่ลูกเนี่ยจันโอรู้เลยก้าวนี่มีอะเป็นเนี่ยเจ้าแม่มันตีไปเนี่ยยังตะกาวเฉาเดชิมาแต่จีมองทูม
Chinole, a madame, you labido, a gate go, tetami labari. Yaneda jow, the jee and yalta, gobi bomabe, dancy bido, along a labari. Egamone a lada, mane mulimabe, de ye no barore. Manessa goro, gonyemo, dagin in a sada ni romaro. Tinina jebuzo, where she da jow, choya de lee tons and I, choya may labe, jemama pida jow, bawin shime umla so bido. Name not in Dongo, Mosuji on it, the Jiga Milavari. General Rugale, Mosulugu, Wadana Barajau, Kauni and Pipilato, Mosujiga, Lemomazi, Wosovi, Niatiku Matavine, General La Lampagobe, Tabu, Trita Songapu, Majavari. Menekuna Yamaro, Timino Gozi, Jibu Gozune, Tanegozigo, Kainabi, Shogan Mosuline, Generale, She now Tomio Quelabido, Torego, Winlibari. Kangoni Lupio Yamava. General Muniga Picade, Shoji Dringa, Teda Mamaro, Sign only Towa Odega, Shida Senebi, Nibuza, Lonibari. General Uga Tibagan, Tepega, Teda Munganga, Dogu Lanibari. Juraji Gubio, Picapole, Pinemo. Kaidonyago, Pinirajo, Mountain Nong Gainare, the Negale, Tiamu Machinemo. Tabime, General Ganagare, Tedama Donado, American, the Negaro, Tiamu Shinemari. Tane Genole, Jogabazunga, Mahogany, Binye, Chigo, Gabiro. Ligans on Loshani de Piao Tega, a Jizone Jolas on Pide, Pion Tigo, General Yichebio, Pilebari. General Chenade, Pion Tigi, Leda Yingo, Tonga don Chizanga, Quadive, Tidobari. A Chindia Jome Tine, Pion Tigile, Gansama, Lebian Bio, Leja Dobari. Chido Sini de Dova Ole, Jinzon Bibio, Nonsonga, Pion Gigale, Kamushune, Bibio, Dorego, Winobari. Ha, Sia Legale, Tichet Heveno, Pion Nigaro, Lodom, Lodo Uya. Oh, Miale, Jagamu, Mana Gugua. Taja Maga, Pogosu Mamanega, Tita Najigo, Tobojagi Agua. We will need Tijaga, Sichayare. Sia, who Pulu Jamalibia, Tajio, General Naima Mahobuno. Talibagua, Truvada Manigaru, Labi de Lime. Aku Melo Yamaga, Taji the Miri de Quab and Shabuwe. Humandilla, Mahogany Binia, Chomajare Niamali, Era Shaba de Qualu, Coregua. Who Punhani Romati on Tijano. ช่องแม่ไก่มาจ้าหนิรออันนี้เลยสิเด้กว่าหุบไปเสียเอ้หุตะเว้งบ่ก็ตะเว้งแทบอีปุ่นนี่ล่ะตะเกโกล่ะเด้บ่ะจนว่าซ้อกะมันมีมีบ่บ่ะเสียก็ตลอดเมษิชินน่ะเว้ยอ๋อมอซูสุดาตากองจีเมนนี่โหลไม่อยากบ่กว่าปะเว้งจีโหเลลิล่ายะเลยมีเสียแซบีมอซูลงเลยซนเนาะงาเปล่าล่ะดิไม่ท้ากว่าเบร้อมามะม้าบ่กว่าหุท้านเลยเสียญาตรงอ่ะก้าวมาลีก็เสียกูลิตะเกงกว่าลิปี้ไล่ตาตุ้ยเด้เอ้ยอ่ะบ่ารีเบ้เลยเสีย Mudiva Bugua, Male Dubirane, Echimurune, Shugelida.
Cina di dia siapa? Era siapa gua kau malika, lekannya jang, tiap macam ada. Oh, cina mau suji gua milu dia ada. Siapa kalau alam kau ni dia? Oh, cina kau malika lo, cina ni cuci kau ini, bawa mau bibu dia. Era minyak lo ni mah bawa gua, ke? Cuma ada dasar mah gua, bima bayi nanan ini, tiap macam ini, baca lah bo. Cina ye tiap macam dia dong aro, macam tu kau lo tiap macam dia cina jauh, macam kau tarik, nampi ba. Tane, tukar bangun mau suri ane ada kau yulai bi. Tiada kain apa itu, tapi muka ni pemimpin senapa. Selain itu, apa sahaja, tujuh demi lima orang yang mahu terbaca ni ramah. Tanah itu juga terhujung dah ini mahu uti neno. Esok kami baca baca. Nampi itu yang melayu dulu lembut ibu no. Iga, oh, tak hubur orang si mabo gua. Tujuh demi dah juga terhujung dah ini mahu daro tiga hari gua. Nanti nalo tiba lumur itu neno. Tiba seno mahayana baca baca gua, kuwe dah gua. เออคุณรู้เช่นนี้ปุ๊บจะไปเล่าไม่สุดหรอจะมีวิธีพินิจพิเนกว่าที่ห้องใดนั่นหรือยังจะอย่างยิ่งมุดหลีเล่พินัยเนี่ยกว่าเนี่ยเสียสุราเลยสิเลยอุ้มเองเกี่ยวกว่าเอชินีส่งยี่ราวบูดูดาเลยจ้าราวกว่ามีชาวกบพิมีรอมุสุจิการเนี่ยจะเส้นตะจีโกตะหินปีเลยกว่าเทมีดูเลยโคเกเลยงานที่มาไปส่งนี่เลยไหมโอ้ที่ติดข้อแบ่งกูรอจะขาดเลยจุดตาบีรอตะจีเอตมีรีโกปีเลยกว่าเหนียวดีน้องชาวกบพิมีรอ จำนวนเดียวเหตุนั้นกูจีโชยเนี่ยเต็มสองในไล่ไปนายว่าเราจะมาเราตัวเอาชีวิตเอาเส้นอะไรกูดูแลพี่มาเลยที่ข้ามาเราข้างสองวัดดูจีกูมาพี่ตัวไปวัดพี่มาจะกังวลยุ่ยเชื่อพี่เราอธิษฐานเชื่อมีพี่ไล่ไปวัดพี่ก็เลี้ยจำนวนพี่นี่เลยข้ามาเราเชื่อมุ่งมั่นที่นี่เลยวัดดูจีกูสบายพี่ไล่พี่มาเลยวัดดูจีก็จะกังวลมีเรื่องไหมทุกเส้นอะไรกูจะทำให้เราเต็มสองในเลยพี่ดูจีกูนี่ก็เชื่อถือเนี่ยวัดดูจีก็ที่การนี้เสร็จมาพี่พี่เราไป
Pion di jie gao bian ni le, jiao sen yang jiao ji le, wadu jie xin yu ma pao tuin dao ba le. Di nao ma lo, do zan bai bi yo miao dian dao nu xiao la ba le. Siya, tenne ten kai ho te che cha lai di no, hu pa gong bi lai da le siya e. Te che mho phu gwa ne che, xiao an lu li hua wa lin lin sa ya ong bi ta da gwa. Ke, wadu ji go le li go piao lai o. Mo su ji le pa la le siya e. Siya ga ro bia, amai xia bi yin xia bai bi yo, ta ji te mi rui ka. ตะคั่วปั้นก็อลนใจเดียบ่ะอีลีกว่าไอ้ห่ามาก้าวมุล่ะก้าวนุ่นๆเสียรอดคลิ่มเฮียบ่ะตะจีตะมี้ฤาก็เสียกูใจโลเด้ตู้เยเผยจีกูปูซาให้บะลุล่มเลยฮะไอ้ห่าเรามาผิดพูลีกว่างามาเลยเล็ดแท้ตรงเมจิตุสิเดกว่าโหจนดีบ่ะเลยเสียเยโหถ้าใบเมถ้าใบเมบ่ผิดเลยกว่าถ้าเลยบ่รอบ่ะไอ้เฉยมาเนาะมุสูจีขอลาเดลูฤาก็ตาก้าวนี่กูก้าวคายนี่ไล่ไปจนเราบักกูเล่ไล่ไปรอ ยอดเดินทางเปลี่ยนเลยสกาวีก็นั่งส่งเนื้อผ้าจ้าไล่เดบงสันเลยจ้าวีเมย์งาเสพเปลี่ยนเลยกว่าแต่จีเนตตุ้มีด้วยก็เสียกว่าเช่นตัวพ่อจ้าเนี่ยละชีรงเนี่ยมีอาชีพเป็นเมย์ตุ้มีด้วยก็เล่นแทนไหนมันล่ะลูกงาก็ไม่เข้าเลยเดอ๋อจันโอมาเล่นแทนยังไม่ดูสิเลยมอสูจีอ่ะน้าวีจันโอมาสู้ยาวันนั้นเลยเปล่าปีมาจีก็เปลี่ยนมีเนียเอามาเปล่าไม่เปลี่ยนไหนมาบุมอสูจีอ่ะอีเอร่าขึ้นดาวไปกว่างาเลยเปลี่ยนไปเมย์
ตัวจีเนตัวจีตมีเนี่ยก็เจ้ามีงูทับีโจจ้าวไปอาศัยจงเป็นอะไรมีอ่ะตาของอาจีจงเนี่ยมีอาศัยยาตัวก็เจ้าว่าตัวจีเองเนี่ยก็ชอบด่าเนี่ยน่าอยู่ในด่าเนี่ยตัวจีเอตมีเนี่ยก็แต่ก็เป็นเนี่ยเป็นหาบีเนี่ยก็ได้ใจเสียกูเสียกูเท่ากูเงี้ยบีอ่ะแต่ก็ทับีได้เปล่าไปเจ้าเลยที่มีสาระจะเงียบไปบ่ลงมาหรอมุสุจิกาคอมพิวเตอร์พิจารณาเงียบไปบ่ท่านเองเราต้องพูดตีไปไป แต่เนี่ยจะคอยเราต่อไปไล่ไปแต่จีดมีเนี่ยเลยจะเพื่อที่ทำให้เราเจ้าหนูไม่เชื่อมั่นกับไอ้สิบหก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 สิบ
ကျွန်တော်တို့ရဲ့ဒီမှာလာထိုင်နေပြတော့ကောင်ကြီးဆုံးနဲ့အများဆုံးရတာဆိုတော့ညကြရင်စုကြရင်ရွှေလုံးကြီးချားလိမ့်မယ်ပြ
ကျွန်တော်လည်းမျက်နှာတင်လိုက်ပြီးတော့စပွဲကိုဝင်ထိုင်လိုက်တာနဲ့တကြီးကတစုံတရာကိုအော်လိုက်တာနဲ့တကြီးရဲ့သမီးနှစ်ယောက်ကရွှေလင်မန်းကိုစီကိုင်ပြီးအပေါ်တက်ကနေဆင်းလာပါတယ်ပွဲတော့ဖြစ်တာကြောင့်တင်တန်းရှိတွေကိုပဲလုံကြုံစွာဝတ်ဆင်ထားပြီးတော့ရွှေတွေကိုလည်းဝတ်ဆင်ထားတာကဝင်းလဲလို့ပါကျွန်တော်ကိုလင်မန်းကြီးချပေးလိုက်တော့အကြီးမကြီးရဲ့လင်မန်းထဲမှာတော့ချက်ခုတ်တင်တန်းရှိနဲ့အငယ်မရဲ့လင်မန်းထဲမှာတော့အုတ်ထုတ်နဲ့တာခင်တရေဖနှက်တို့ပါအုတ်ထုတ်ကတော့ကရိုးတရင်နဲ့တာမွေအနီညိုရောင်အုတ်ထုတ်ဖြစ်ပြီးရေချိုးပြီးရင်လဲဖို့အတွက်ခြေရန်လက်ဟန်နဲ့ပြပါရယ်ကျွန်တော်လည်းရေချိုးပြီးတော့တင်တန်းရှိကြီးကိုဝေ့ကြည့်လိုက်တော့ပွာရောင်ရောင်ဖြစ်နေပါရယ်အဲ့ဒီခါမှာအကြီးမကခါးစည်းကျုပ်ကိုလာပြီးချီပေးလိုက်တော့မှပုံစံကျသွားပြီးတော့ကြည့်ပြော်ရှုဖို့ဖြစ်သွားပါရယ်အုတ်ထုတ်ကိုဆောင်းလိုက်ပြီးဖနှက်ကိုစီးလိုက်တော့အတော်ကိုတက်ရက်သွားပြီးတော့တရုံလူရှိတယောက်ရဲ့ပုံစံပေါက်သွားပါရယ်ညနေမောင်စာပြူတာနဲ့ရေပူစော်ဘဲကရွာရဲ့အနောက်ဘက်တောင်ကြားမှာရှိတဲ့ဒီပြန်လေးပုံမှာလှုပ်ကြတာပါအထက်အဆင့်တောင်ကောင်းထဲမှာတော့ရှင်းတဲ့ရုပ်ကိုမိရွေထုံပြီးတော့ပူဇော်ထားပြီးရှင်းတဲ့ရုပ်ကရွှေရောင်တွေဝင်းနေပြီးတော့နှစ်ဖူးမှာမျက်လုံးတစ်လုံးအပူပါနေတာကြောင့်မျက်လုံးကသုံးလုံးဖြစ်နေပါတယ်မျက်လုံးတွေကတော့စိတ်နှုံးတွေဖြစ်ဟန်တူပါတယ်ဝင်းလက်နေပြီးလက်ကတော့မများပဲနှစ်ဖက်သေးပါမျက်နှာကတော့ကျွန်တော်တို့ရဲ့ဗုဒ္ဓဝင်ပကြီးကားတွေကမာနနဲ့ဆင်တူနေပါတယ်မျက်စရာကလည်းထင်ုံလူပူလေးမဟုတ်ပဲနဲ့အရက်ကမြင့်အသားကဖြူပြီးရုပ်ကတော့မာနရဲ့ရုပ်နဲ့တူနေပြန်ပါတယ်အရင်နောက်မှာတော့ရွှေဖက်တရဆဲလိုက်ပြီးရွှေရည်တုတ်ထားတဲ့တောင်စိတ်တကောင်ကိုထီအောင်လူပူလေးတယောက်ကဆွဲလာပါတယ်။နက်ဆရာရဲ့ရှေ့ကိုရောက်တာနဲ့တိုင်မာချီထားလိုက်ပြီးတော့နက်ဆရာကထမြင်လာတဲ့ဓာကြီးကိုဝေ့ရမ်းနေတော့မှပဲလူပူလေးကရှေ့ခွက်ကိုယူလာပြန်ပါတယ်။ဒီတော့မှပဲနက်ဆရာကကောင်းကင်ကိုမော့ကြည့်လိုက်ပြီးဓာတိုင်ကတလို့ကရင်နဲ့တောင်စိတ်ရဲ့လက်ဘင်းကိုတစ်ချက်တည်းပိုင်းချလိုက်ပါတယ်။တောင်စိတ်ကခေါင်းပြက်သွားတာနဲ့ရှေ့ခွက်ကိုခြင်ထားတဲ့သူကပြေးပြီးတော့သွေးကိုခံလိုက်ပါတယ်။တောင်စိတ်လေတဖြည်းဖြည်းတူးညွတ်ပြီးတော့လဲကျသွားပါတယ်။ဒီခါမှာအားလုံးကအောင်မီအောင်မီဆိုပြီးတော့អော်လိုက်ပါတယ်။ဒီနောက်မှာတော့နက်ဆရာလည်းတောင်စိတ်သွေးကိုအရင်တောက်လိုက်ပြီးတော့ပွဲလာတဲ့လူကြီးတွေကိုတင်ကုန်စီလိုက်ပြီးတိုက်လိုက်ပါတယ်။တကြီးနဲ့မိုးဆူတို့ကတောက်ကြပြီးကျွန်တော်ရဲ့အလှည့်မှာတော့ကျွန်တော်ကရင်းဆံမှုပြင်လိုက်ပြီးမှနက်ဆရာကမျက်တော်ညီကြီးနဲ့ကြည့်နေတာကြောင့်ပြဿနာမဖြစ်စေဖို့ဆိုပြီးတစ်ခွက်ကိုမော့ပြီးတော့တောက်ချင်ရန်ဆောင်လိုက်ပါတယ်။မြောက်တင်တောင်းကတော့တကယ်တောက်လိုက်ပါတယ်။နက်ဆရာရဲ့အကြည့်ကိုတော့ကျွန်တော်မကြိုက်ပါဘူး။ကျွန်တော်ကမနာလို့မုန်းတီးတဲ့အကြည့်မျိုးပါရေပူဇော်ပဲပြီးတဲ့အခါမှာတော့စူပေပဲဖြစ်ပြီးတော့တားကောင်အကြီးဆုံးနဲ့အများဆုံးပြစ်နိုင်တဲ့ကျွန်တော်ကိုတကြီးကိုယ်တိုင်ကဆလွေတိုင်းရွှေချိုးကြီးတကုံးကိုဝတ်ဆင်ပေးပါတယ်တကြီးအကြီးမကတော့အကြီးကောင်းလာတဲ့ကြောက်စင်းလေဆွဲတကုံးကိုဝတ်ဆင်ပေးပြီးအငယ်မကရွှေလင်မန်းနဲ့ထစ်လာတဲ့လက်တီစိုးလို့ရှိတဲ့ရွှေရိုင်းတုံငါးတုံးကိုအဝေးအိတ်ထဲကိုထည့်ပြီးတော့ဂုံပြူပေးပါတယ်သူတို့ရဲ့ရိုးရတလေးကတော့မိုးဆိုးသူရဲ့ကောင်ရွေးချယ်ပုံစံမျိုးပါစူပေဝဲပြီးတော့ပြိတက်တွေကဝိုင်းပြီးတော့ကောင်းကြီးပေးကြပါလေ။နက်ဆရာကတော့ကျင်းနဲ့ဟန်မပြပဲကျွန်တော်ကိုတစ်ချိန်လုံးစောင့်ကြည့်လို့ပါ။ရှေးပူဇော်ပဲပြီးတဲ့အခါမှာတော့တကြီးရဲ့အိမ်ကိုပြန်လာကြပြီးတရွာလုံးကအရက်အသားဟင်းနေနဲ့အိတ်ခံကြပါလေ။မိဘုံကြီးကိုပတ်ပြီးတော့လေကားလိုက်စားလိုက်တောက်လိုက်နဲ့အလုံးကိုပျော်စရာကောင်းနေခဲ့ပါလေ။ဒီနေ့မှကျွန်တော်ပျော်ခဲ့ပြီမေငူးအောင်မတော့ရဲပါဘူး။နက်ဆရာရဲ့မျက်နှာကသာတစ်ချိန်လုံးမြင်နေမိပြီးတော့ဝန်ခန့်အိမ်ကသူတော်စင်အဖိုးရဲ့သတိပေးချက်ကိုလည်းတစ်ချိန်လုံးသတိရနိုင်မိပါလေ။တကယ်တော့နက်ဆရာနဲ့ကျွန်တော်ကဘလို့ရန်ညိုးရန်စားမှမရှိပေမဲ့တွေ့တွေ့ချင်းမှာသူနဲ့ကျွန်တော်ကအဆင်မပြေဖြစ်နေတာကတော့သိကြပါရဲ့နောက်ဆုံးစဉ်းစားမိလိုက်တာကတော့တကြီးသမီးရဲ့ကိစ္စတွေပါကျွန်တော်လည်းမားဘက်ကိုလိုက်ပြီးမိုက်ဆက်မသိမ်းမှုသတိထားပြီးတော့ဆင်ရှင်နေမိလိုက်ပါရဲ့ဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တဲ့ဇလန်းလေးကတော့ထောင်မူကြီးတင်ဝင်ရေးသားထားတဲ့ရှေတုံးထွက်တဲ့အရွန်တန်းရွာလေးဆိုတဲ့ဇလန်းကိုတင်ဆက်ပေးခဲ့တာပါနောက်နေ့မှလည်းခုလိုမျိုးစိတ်ဝင်စားဖို့ရာဇလန်းလေးကိုတင်ဆက်ပေးအောင်ပါဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆက်လက်ဆောင်မြောနားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်ရည်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ